Mingaba, general name yetaba, PHP CRE lesson li general Salome, Kuna by Marajano database chase it a pane UI no. No, Tikama, this is a fully published or the county canali common big maybe common big time. Takunaga me connection, Omi message, no, Tali common big halame, general Lura Dika, teaches the app. No, this Yavi, no, the fine old DB dog is a fine to know what and you might achieve. John is raw, the fauna database ne appear and chisachin. No, the near before the database get attention. No, General Tipoma, and on the Biba Poma, PHP Smatacome, Gajai, PHP ne, the near no, programming language, PHP language ne, HTML language to a no, never ban a front way. Okay. Require one sheet include one sheet if you have not find to find chase it out. Chase it is where by PHP business and map okay with IQ I require 1C1. No, require one so much no ma periale db.php sphere file chillem. No, that be you know what if lamp hammer no. Post method get method thing as much no pure vida. Form method is she post method ne pomala, get method ne pomala sura. No, Yerma allows red nail, panels on it, the metalia teloma, periale, faunia didario. We know simple down the line allows a betandia, post method ne faunia telome, Roger if a gay, if method will have function is set. No, it's a fresh year. Panami K, Paule, $sign and a school, no post method on Namlo, post method ne, Kunavale, Smipatan name to you, allows Rene. No, UP allows Rene, Pambi K. No, imagine $sign, candidate, tight is where Varney could be some, $sign and a school, Pamateleknaga, post method ne. The new title input a name ham. New titles were named him. Oh, we know? Yeah, we know? Okay, look at your $sign, title B valley, image, IMAG image, $sign underscore. Post method ne image name pare new image no I name pame post method quale zero foreign tiger method post method nalo now date $sign date $sign underscore post method ne aphe date allow dates will need to view pame. No, allow days when wait to be $sign your discretion. Dear, oh, sorry. Discretion. So, foreign could be some $sign and a school, another way. Post method ne, dear name, no, discretion, test area name to view. No? Okay, previous database ne allomating ke Poma effectiveness to appear on not a good sync $sign titles revaling to this Abima, Bakamales or my SQLI are here real SK strings function cantion. My SQLI real ESCAPSK string. I MySQL real SK strings reference import form when I inform when I no test you to a CPMA. No, Emma parameter the cool idea, but my parameter database cheat funny. No database cheat require one a DB.php cheat funny less or $sign corners funny. The database cheat
နေနော်အဲ့ဘာနေကျွန်တော်ထည့်ပြရမယ်ဘေးဘာနေ COMM city connect $sign တိုက်တယ်နော်အဲ့ဒီတိုက်တွေကဖေးရလဲဒီဘောကတိုက်တယ်အဲ့ဒါကိုကျွန်တော် override လုပ်ပြီးမှအောက်မှာတစ်ခါထပ်ရေးလိုက်တာအဲ့ဒီတိုက်တွေကဒီထဲဝင်တော့လိုက်မယ်နော်ရှေ့က database connection ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကောင် copy ကူးလိုက်မယ်အဲ့တော့ကျွန်တော်ပြောချင်တာ database ထဲကျွန်တော်တို့ကတမ်းမထည့်ပဲねဘာ function ခံပြီးစစ်ထားလဲဆိုတော့ input form ဝင်လာ data တွေ mysql readscape string ဆိုတဲ့ function နဲ့စစ်ထားတာအဲ့မနော်အဲ့တော့ဒီထဲမှာပါလာမလဲဆိုတော့ image description ဟုတ်ပြီနော်အဲ့တော့တို့ diet land ထည့်လိုက်ရတယ် database ထဲဒါပေမဲ့မထည့်ဘူးကျွန်တော်ဗာလဲပိုမှ secure ဖြစ်အောင် effective ဖြစ်အောင်ဒီကောင်လေးတစ်ဆင့်ခံပြီးထည့်စစ်ထားတာ okay ရပြီဆိုရင်ကျွန်တော်တို့ echo ထုတ်ကြည့်မယ်နော်ဒီအဆင့်မှာအောင်မြင်လားမအောင်မြင်လားသိချင်တယ်ဆိုရင်ကျွန်တော်တို့မှာ control လေးဖိထားလိုက်မယ်အဲဒီအဆင့်မှာ file data ဖမ်းပြီလားမမိလားသိချင်တယ်ဆို echo ဆိုမှထုတ်ကြည့်မယ်ရမယ်နော် okay အဲ့ဆိုကျွန်တော်တို့မှာစမ်းကြည့်အောင်ကျွန်တော်တို့ file ရပါလဲခုန add new เนาะ oh sorry add to spu ဆိုတော့အဲ့ဆိုတော့ title မှာကျွန်တော် AA လို့ထည့်လိုက်မယ်တက်ပုံတစ်ပုံရေးမို့เนาะတက်ပုံတစ်ပုံတစ်ခုရေးမယ်abc.jpg ဆိုတဲ့ပုံရေးထားเนาะပြီးတော့ဒီမှာ date ကိုတစ်ခုရေးပေးတယ်ပေါ့เนาะဒီမှာတရက်နေ့ပေါ့ဟုတ်လားအဲ့တော့ဒီမှာကျွန်တော် AA ဆိုမှထည့်ရမယ် sorry ဒီမှာ ppp ဆိုမှထည့်ရမယ်ဟုတ်ပြီเนาะအဲ့တော့ title တက်ပုံတစ်ပုံရေးထားတယ် date description ထည့်ရတယ် submit button နေလိုက် okay အဲ့တော့ warning error တက်နေเนาะ identify array key မသိဘူးတဲ့ new img ဆိုတဲ့ကောင်မသိဘူးတဲ့ line 6မှာတဲ့ဘာထွက်လာလဲဆိုတော့မှာ title ထွက်လာတယ် date ထွက်လာတယ်เนาะဘာလဲ description ထွက်လာတယ် image မှာပြဿနာဖြစ်နေเนาะ line 6မှာ line 6 oh sorry เนาะအဲ့တော့ဓာတ်ပုံဖမ်းတဲ့နေရာကျွန်တော်မှားတယ်ကျွန်တော်ဓာတ်ပုံစာသားလို့တော့ဖမ်းတာဓာတ်ပုံကအဲ့လိုဖမ်းလို့မရဘူးဟုတ်ပြီเนาะအဲ့ဒါကျွန်တော်ပြင်ရမယ်အဲ့တော့ဒီမှာဓာတ်ပုံပြင်အဲ့လိုဖမ်းလို့မရဘူးဓာတ်ပုံကျွန်တော်စာသားလို့ဖမ်းလို့အဲ့ဒါတက်โอเคဓာတ်ပုံဖမ်းမယ်ဆိုရင်ဓာတ်ပုံ file တွေเนาะအဲ့လို file type တွေဖမ်းလို့မယ်ဆိုရင်ကျွန်တော်တို့ကြည့်ပေါ်ပါရဲ့เนาะကောင် comment ပိတ်ထားလိုက်ဒီကောင် comment ပိတ်ထားလိုက်ကျွန်တော်တို့ဘာလို့လုပ်ရလဲဆိုတော့ $sign image image ဆိုတဲ့ကားလေးတစ်ခုတိစောက်တယ်เนาะ file type တွေဖမ်းမယ်ဆို $sign underscore file ဆိုတဲ့ဘာเนาะ global bar တွေဘာနေနဲ့ဖမ်းတယ် file အဲ့မှာဓာတ်ပုံတွေကပါလဲကျွန်တော် native view ဘယ်လိုပေးခဲ့လဲဆိုတော့ new img ဆိုမှပေးခဲ့တယ်ဟုတ်ပြီเนาะသူ့ရဲ့ name ဘာကိုဖမ်းချင်တာလဲကျွန်တော်တို့က name ကိုဖမ်းချင်တာเนาะအဲ့လိုထည့်ပေးရမှာသူ့ရဲ့ကျွန်တော် name ကိုဖမ်းချင်တာအဲ့ဒါဓာတ်ပုံကျွန်တော် name ကိုဖမ်းလိုက်တာပေါ့เนาะအဲ့ဓာတ်ပုံကိုဖမ်းပြီးဆိုရင်မပြီးသေးဘူးကျွန်တော်တို့ကဓာတ်ပုံကိုကျွန်တော်တို့ရဲ့ဒီ folder လေးချွေထည့်ပေးရမှာအဲ့တော့ဒီမှာ right click ထောက်မယ် folder တစ်ခုတည်ဆောက်မယ်เนาะ new folder ဘာလဲဆိုတော့img image ဆိုတဲ့ folder တစ်ခုတည်ဆောက်လိုက်မယ်ဟုတ်ပြီเนาะအဲ့ image ဆိုတဲ့ folder လေးကျွန်တော်တို့ရဲ့အဲ့လိုတင်လိုက်တဲ့ file တွေ pdf တွေဖြစ်ကောင်းဖြစ်နေတယ်ပေါ့เนาะအဲ့ဒါတွေရွှေ့ထည့်မယ်ပေါ့အဲ့ကြရင်ကျွန်တော်တို့ဒီမှာ $sign เนาะ img tmp ဆိုမှဘာလေးတစ်ခုတည်ဆောက်မယ်$sign underscore file and es file နေရနေပါလဲပေါ့ခေါ်လဲဆိုတော့ new underscore img เนาะ new img ထဲမှာကျွန်တော် temporary name တက်ပုံရဲ့ temporary name ကိုဖမ်းမယ် temporary name ဆိုတဲ့ method ထည့်မယ်เนาะ share ကျွန်တော်တို့မှာပေးထားတဲ့ name ဟုတ်ပြီเนาะ okay အဲ့ထဲကရွှေ့ထည့်မယ်เนาะတက်ပုံရွှေ့ချင်တယ် mov move ဟာလား move ဆိုတာဘယ်ကိုရွှေ့မြင်လဲဆိုတော့ underscore up load alloc move alloc file file ဆိုရဲ move alloc file ဆိုရဲ function နဲ့ရွှေ့မယ်เนาะအဲ့ move alloc file ဆိုရဲ function ပထမ parameter က img ဆိုရဲဘာနေဒီ name ထည့်ပြရမယ်ဟုတ်ပြီเนาะဒုတိယ parameter ကဘာလဲဆိုတော့ဘယ် folder နဲ့ရွှေ့ထည့်မှာလဲဆိုတော့ folder name ထည့်ပြရမယ် images folder တွေက
နော် images ဆိုတဲ့ folder တွေရွှေ့ထည့်မယ်အဲ့ဒီမှာကျွန်တော်ဘာထည့်မလဲ$sign i a image ဆိုတဲ့ဒီပေါ်ကဓာတ်ပုံရဲ့ name ထည့်မယ်ရမယ်နော်ဒါကဘာလဲဓာတ်ပုံတွေကျွန်တော်ဒီနေ့ကျွန်တော်ဖမ်းပါဟုတ်ပြီနော်ဒါ file type တွေ PDF video mp3 image file type တွေဒီပုံစံကျွန်တော်သုံးပါပေါ့နော် upload edit လို့ပြန်နော် move uploaded file ဟုတ်ပြီနော်အဲ့ကျွန်တော် save လိုက်မယ်ဟုတ်ပြီအဲ့ဒါပြီးကျွန်တော်တို့မှာတစ်ချက် refresh ပြန်လုပ်မယ်နော်အဲ့ဒီကောင်ဒီ၃ကြောင်းပါလဲတက်ပုံအတွက်ဟုတ်ပြီနော်ဟို save မယ်အဲ့မှာကျွန်တော် refresh တစ်ချက်ပြန်လုပ်လိုက်ခုနလိုပဲเนาะ A ဒီမှာကျွန်တော်ထည့်မယ်တက်ပုံတစ်ပုံရေးမယ်ဒီမှာ abc.jpg ဆိုတဲ့ကောင်ရေးလိုက်မယ်เนาะဒီမှာထည့်ရေးလိုက်မယ်เนาะမှာ description bb video ထည့်လိုက်မယ်ရမယ်เนาะအဲ့တော့ submit button နေလိုက်မယ်အော်ထွက်လာပြီလားတက်ပုံနေလဲဗောနော်တိုက်တယ်ထွက်လာတယ်တက်ပုံနေလဲထွက်လာတယ် date အားထွက်လာအောင် description လဲထွက်လာတယ်ဟုတ်ပြီเนาะโอเคအဲ့တော့ကျွန်တော် image folder မှာလည်းဓာတ်ပုံဝင်လာတယ်လား abc.jpg ဆိုတဲ့ဓာတ်ပုံဝင်လာတယ်။ဘာကြောင့်လဲ။ဘာလို့လုပ်ရလဲ move upload file ဆိုတဲ့ function ကခုနကကျွန်တော်ရွေးလိုက်တဲ့ file ကို images ဆိုတဲ့ folder တွေကိုရွှေ့ထည့်ပေးတာ။ဒီ folder တွေကိုရွှေ့ထည့်ပေးတာ။ဒီမှာ folder name ဟုတ်ပြီနော်။အဲ့တော့ဒီစင်းအောင်မြင်သွားပြီ။ဟုတ်ပြီ။အဲ့တော့ဒီစင်းရောက်ပြီဆိုကျွန်တော်ဒီမှာခဏရက်မယ်။ Now lesson ကျရင် database တဲ့အဲ့လိုစထည့်တော့မယ် query database ကနေ query သွားယူမှာ။နော်မေဆိုဒီစင်းထည့်ရမယ်လို့မျှော်လင့်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။